တရက်တစ်စီကကျွန်တော်တိတ်မရိုက်ဘူးပေါ့တယ်တိတ်အရင်တရက်တစ်စီကအရှိမဟိုဟွာပေါ့ဟိုညာချောင်းဆိုတာလေညုံမင်းလွင်နဲ့ရိုက်တဲ့ကားလေးတကားတော့ရှိတယ်ဒါပေမဲ့ तू ကအဲ့လိုမျိုးကြီးတရက်တွေ၆တာရဲ့ပါရညာရဲ့အဲ့လိုမျိုးမဟုတ်ဘူးဒါပေမဲ့ဟိုတည်ထားပြီးသားလူတွေပေါ့နော်အဲအဲ့လိုဟာမျိုးလေးတော့ရိုက်ဖူးတယ်အဲ့ညုံမင်းလွင်နဲ့ညာချောင်းဆိုတဲ့ကားလေးပေါ့နော်အဲ့တုန်းကတော့အဲ့ဒီကားလေးကိုတော်တော်လေးပြည့်တက်တယ်လဲအားပေးကြတာပေါ့နော်အဲအခုဒါဒုတိယမြောက်ကားတော့ဖြစ်ပါအောင်ဟာအဝင်ပူးတဲ့ရေတော့လည်းမဟုတ်ပါဘူးအဲ့ကိစ္စဟိုညီထွက်ကောင်လည်းသူလည်းဖြေထားတာပေါ့နော်ဟိုဟာပေါ့ကျွန်တော်ထင်တာတော့အရန်ဟိုသူကညစ်ပြီးတော့လေသိရမလားရှိသမျှဟောအားတွေအင်းတွေကိုညစ်ပြီးသရုပ်ဆောင်ရတဲ့ခါကျတော့ဥပါဒိနှလုံးတို့ဘာတို့ပေါ့ကျွန်တော်တို့တွေကဒါမျိုးတွေကလည်းအများနဲ့လုံနေရတာဆိုတော့ဟိုပင်မနဲ့တန်တို့ဘာတို့ရှိရလေဆိုတော့ဟိုဒီလိုအရာတခုအကြာကြီးအသက်အောင်ပြီးတော့ညက်တာကြာသွားလို့ရှင်နည်းနည်းအဲ့လိုပေါ့တစ်ခါတလေ3လစ်တာတို့တစ်ခါတလေနည်းနည်းသူကဖြစ်တာတို့ဒါမျိုးတွေဖြစ်တတ်တာပေါ့နော်သူလည်းအဲ့တုန်းကအဲ့လိုပေါ့ညက်ထားပြီးတော့မှသရုပ်ဆောင်တာကြာသွားတဲ့ချိန်မှာအဲ့လိုအတောက်လိုက်ကြီးလဲသွားတာပေါ့တော့နိုင်လေပြီးတော့နည်းနည်းလေးသူ3လစ်လို့ဖြစ်သွားတော့ကျွန်တော်ကအဲ့ညီလေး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 ဘာညာအဲ့လိုပေါ့နော်တော့သူ3ပြန်လဲလာရပေါ့နော်ဆိုတော့ကျွန်တော်ထင်တာတော့ဟိုပူးတယ်ဘာညာဆိုတာမျိုးတော့မဟုတ်ဘူးလို့ထင်ပါတယ်အဲ့ဒါတော့ကာကန်ရှင်ကတော့ပူတိမှာပေါ့နော်ကျွန်တော်ကတော့ဟိုဟာသိတယ်လို့ပြောတာပေါ့နော်အရင်ပြန်မတော့လို့လည်းဖြစ်နိုင်ပါတယ်ဒီလိုကံမျိုးကြတော့လေအစီအစဉ်တိုင်းရရတာပေါ့ကျွန်တော်ကဒီကောင်လေးကြတော့ကျွန်တော်ကြော်ပြီးရိုက်လို့အဆင်မပြေဘူးတက်ပိုင်ဆက်ဟိုဟာပေါ့တစင်းပြီးတစင်းရိုက်သွားတာပေါ့ဒီလိုကံမျိုးမှကြရင်ကျွန်တော်ကြတော့အမှန်တမ်းပြောအဲ့ဥစားကြီးမလျှော်တော့ဘူးဘာလို့လဲဆိုတော့ဟိုအင်းကြီးအစ်တတထဲပေါ့နော်ဥမာကိုကရိုက်နေတာဇလန်တစ်ခွက်လောက်ရအောင်နေပြီရောက်ရက်ထားတဲ့နေရာမှာကသိရမလားဟိုဟာပေါ့တော်တော်ကြီးကိုဟိုခံစားရတာတွေတော်တော်ကြီးကိုစုတ်ပြတ်တာတွေများနေပြီဒါပေမဲ့အဲ့နေ့မှာ break လိုက်တယ်နောက်နေ့ပြန်ရတဲ့အခါကျလို့ရှင်အဝိစားတန့်ပြီးတော့မွေးနေလို့ရှင်ကျွန်တော်တို့စိတ်ခံစားမှုဟိုမှာသူကဟိုအထောက်ပံ့ပေးနိုင်မှုအားနေွားတာပေါ့နော်ဘာပဲဖြစ်ဖြစ်နောက်နေ့ပြန်ဝတဲ့အဝိစားအဲ့လိုမျိုးလေးညစ်ပတ်နေရမယ်သိရမလားအဲ့လိုနန်းစော်နေရမယ်ကိုကလည်းကျွန်တော်ကညစ်ပတ်အောင်အရင်လုပ်ပြလိုက်ရတာဟိုကျွန်တော်ကဥမာအခုလို့ပေါ့ဟိုဒီနေ့ရရမယ်ဆင်းရအရင်ကြီးကိုကွာဟိုစုပ်ပြတ်တက်နေတဲ့ continuity တိုင်းကျွန်တော်ကဆက်ရရတော့မယ်ဒါပေမဲ့ကိုကအရင်ကနေရေဖို့ချိုးပြီးထွက်သွားတဲ့ခါကျတော့လူကအရန်ကိုဟိုပါပေါ့ဟို fresh ဖြစ်နေရဆိုလို့ရှိရင်ဒီမှုကဘလို့မှမဝင်နိုင်ဘူးဆိုတော့ကျွန်တော်တို့ကရှုနေရောက်ပြီဆိုတော့အချွေထွက်အောင်နေရတယ်လုံးဝမျက်နှာတွေပါဆိုမတုတ်တော့လို့ပေါ့စိတ်ကိုညှဉ်းနှွမ်းသွားပြီးတော့ဟိုစိတ်ကိုနည်းနည်းဟောင်းသွားအောင်လုပ်ရတာအဲ့ဒီမှာရေဝင်စားအဟောင်းတွေကိုဝယ်လိုက်လို့ရှိရင်ကျတော့ဟိုနေ့ကရိုက်ခဲ့တဲ့ဟိုအနေထားလောက်လေးကိုကျွန်တော်တို့ကဟိုပြန်ပြီးတော့ဟိုပြန်မှုကိုပြန်ခေါ်လို့ရတာပေါ့နော်ဆိုတော့ကျွန်တော်တို့ကများသောအားဖြင့်ဒီလိုကားမျိုးတွေဆိုလို့ကြာအဲ့ဝယ်စားတွေအဲ့အညစ်ပတ်တိုင်းအောင်ထားတာဒါပေမဲ့တခုတော့ရှိတာပေါ့အစင်လိုက်ရိုက်တဲ့ကားမျိုးတွေဆိုရင်တော့အစင်ပြေတာပေါ့နော်ဟိုအရှိတိုင်းနောက်ပြန်ရိုက်အဲ့လိုမျိုးဇလန်းမျိုးဆိုရင်တော့လည်းအစင်အပြေညမပြေပါပေါ့နော်ဟာတို့ရှိအများပိုင်ကုမ္ပဏီရိုက်တယ်လူကြီးလူကောင်များအားလေးသွားရိုက်ပါလက်ကြံလေးပေါ့ဟာတင်းကျုပ်ကတော့အိမ်ပါပါပဲဟာငွေတုံးကတော့အဲ့လိုပေါ့လေရေကျော်ဈေးပွဲသွားတာမျိုးတို့နောက်ပြီးတော့ဗာလဲသွားတာတော့သွားကျင်တယ်ကျွန်တော်ကလေအဲ့လိုနေရာမျိုးတွေမှာရောင်းတယ်လေဟိုဟိုမုတ်တွေလေအရန်ကြိုက်တယ်အဲ့တော့တခါကျလို့ရှိရင်အရန်သွားစားရကျွန်တော်အဲ့လိုမြန်မာမုတ်တွေပါရိုက်ကြိုက်တယ်အဲ့လိုမျိုးဗာလဲအတုတ်တို့ဗာတို့အဲ့လိုမျိုးလေအဲ့ဒါလေးဆိုကျွန်တော်ကြိုက်တယ်ဒါခါကျရင်သွားကျင်တယ်ဟုတ်ကဲ့